ကပါလုံးဆိုင်ရာစာနယ်ဇင်းကအကြတဲ့ဟောင်းယူကရိန်းကိုရုရှားကစစ်ဆင်ရေးစနစ်နေခြင်းနဲ့တိုက်ဆိုင်မှုမရှိကြောင်းရုရှားသမ္မတဗလာဒီမာပူတင်ကဇွန်လ24ရက်နေ့တွင်ကောက်ွယ်ပြောဆိုခဲ့ပြီးရုရှားရဲ့အစိတ်အဆင့်တင်ပို့မှုကိုပြည်ပြင်းတားမြစ်ထားတဲ့အနောက်နိုင်ငံများကိုတံပြန်ပြစ်တင်ခဲ့ပါတယ်။ စာတောက်ကောင်စီကဟာစိုးရင်စီရအကောင်ဆုံးပုံစံမျိုးနဲ့ကမောက်ကမောက်ဖြစ်နေပါပြီလို့ဘီအိုင်စီအက်ပလပ်အွန်လိုင်းထည့်သည့်အစည်းအဝေးမှာသမ္မတပူတင်ကပြောကြားခဲ့ပါတယ်။အဆိုပါအစည်းအဝေးသို့တရုတ်၊အိန္ဒိယ၊ဘရာဇီးနှင့်တောင်အာဖရိကအပါအဝင်နိုင်ငံပေါင်း19နိုင်ငံမှခေါင်းဆောင်များတက်ရောက်ခဲ့ပါတယ်။ အထူးသဖြင့်အမေရိကန်အပါအဝင်အနောက်နိုင်ငံများဟာရုရှားနှင့်ဘီလာရုစတို့မှမြေဩစာတင်ပို့မှုများကိုကန့်သတ်ထိန်းချုပ်ခြင်းနဲ့ရုရှားရဲ့ကောက်ဘဲတည်နယ်တင်ပို့မှုများကိုခက်ခဲသွားအောင်လုပ်ဆောင်ခြင်းဖြင့်ကမ္ဘာလုံးဆိုင်ရာစိုက်ပျိုးထုတ်လုပ်မှုကိုတည်ငြိမ်မှုပြတ်ပြားအောင်လုပ်ဆောင်နေတယ်လို့လည်းသမ္မတပူတင်ကဆွဆွဲခဲ့ပါတယ်။ စံကြုံပြောင်းလို့အစီအစဉ်တွေအပါအဝင်အရိကစိုက်ပျိုးရေးထွက်ကုန်စည်းနှုန်းတွေမြင့်တက်လာခြင်းဟာဖွံ့ဖြိုးဆဲနိုင်ငံတွေနဲ့ဖွံ့ဖြိုးဆဲစည်းကမ္ဘာတွေအပြင်းထန်ဆုံးတက်ရောက်မှုတွေဖြစ်စေပါတယ်။အဲဒီနိုင်ငံတွေမှာဆိုရင်နိုင်ငံလူဦးရေအများစုအသက်ရှင်ရည်ရွယ်အတွက်ဂျုံနဲ့ပေါမုကမရှိမဖြစ်လိုအပ်တဲ့အရာပါပဲလို့လည်း၎င်းကထပ်မံပြောကြားခဲ့ပါတယ်။ရုရှားရဲ့စစ်စင်
ရှားကဖေဖော်ဝါရီ၂၄ရက်နေ့မှာစစ်တပ်များဆက်လုခဲ့ပြီးတဲ့နောက်အမေရိကန်ပြည်သူ့ရဲ့စာချုပ်ပါတာဝန်ဝတ္တရားများကိုမိမန်လမ်းမှန်ဖြစ်စီဆောင်ရွက်သွားရန်လည်းအသိရှိနေရလို့သမ္မတဘူဒင်ကပြောဆိုခဲ့ပါတယ်။အနောက်လိုလာတဲ့ယူကရိန်းနိုင်ငံတွေတို့ ရုရှားကဖေဖော်ဝါရီ၂၄ရက်နေ့မှာစစ်တပ်များဆက်လုခဲ့ပြီးတဲ့နောက်အမေရိကန်ပြည်ထောင်စုနဲ့ဥရောပသမဂ္ဂ EU တို့ကရုရှားအပေါ်မကြုံဖူးလောက်အောင်ပြင်းထန်တဲ့တံခတ်ရေးမှုများချမှတ်ခဲ့ပါတယ်။စီးပွားရေးကိုအထိနာစေတဲ့တံခတ်မှုအများပြားချမှတ်ခံခဲ့ရခြင်းကြောင့်ရုရှားသမ္မတဘူဒင်ဟာဈေးကွက်အသစ်များကိုရှာဖွေနေရပြီးအာဖရိကအာရှနိုင်ငံများနဲ့ဆက်ဆံရေးခိုင်မာလာအောင်ကြိုးပမ်းခဲ့ပါတယ